ထန်982ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်102ဦးတန်းလွင်ပါနှစ်နှစ်ဦးတာစံအီစီရင်ထုံးအော်ဒီယိုဘွတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေထော်ပြည့်ပြေဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမဒုတိယအယူခံမှု ဥက္ကထအဖြစ်ဥတင်အောင်အဖော်ဝင်များအဖြစ်ဥလှဖုံနှင့်ဥမွန်ဆန်လှိုင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့အစည်းတွင်ဥတန်းလွင်ပါနှစ်နှင့်ဥတာဆန်နုတ္တစာ၌စာအရေးအသားနှင့်ခဏန်းအရေးအသားတို့ကွဲလွဲလျင်စာအရေးအသားကိုအတီယူလေးရှိကြောင်းတရီချက်ရန်လိုခြင်းဆုံးဖြတ်ချက်အချင်းဖြစ်နုတ္တစာကို1985ခုနှစ် ၆လပိုင်းတရက်နေ့ရဲဆွဲတက်ထားသည့်ဖြစ်၍ဤလာကုံဆိုသည့်သကရက်နှင့်တွဲဖက်ဖတ်ရှုလျင်အိမ်ငါးယန်းချင်းကိုဖျက်တော့သည့်နေ့မှာ1999ခုနှစ်၆လပိုင်း30ရက်နေ့ကိုဆိုလိုကြောင်းပေါ်ပေါက်သည်။နုတ္တစ္ဆာ၌စာအရေးအသားနှင့်ဂဏန်းအရေးအသားတို့꿰လွှဲလျင်စာအရေးအသားကိုအတီယူလေးရှိကြောင်းသတိချက်ရန်လူပီသည်နုတ္တစ္ဆာတွင်ဤလာကုံဟုတုံးနှုန်းထားသည့်ဖြစ်၍ အိင်္ဂါယံချင်းကို1989ခုနှစ်6လပိုင်း30ရက်နေ့တွင်ရေစဲကြောင့်အိင်္ဂါမြားကသိရှိရအကြောင်းရှိပေသည်အယုဂံတရလူများအတွက်ဥချံအီဗဟုတရားယုံရှိနေအယုဂံတရပြိုင်အတွက်အယုဂံတရပြိုင်ကိုဇလေကရေးသားလျှောက်လဲချက်တင်သွင်းသည်မွန်ပြီနယ်တန်ဖြူစေရမြို့နယ်တရားယုံတရားမာကြီးမှုအမှတ်30မြင်းဆောင်89တွင်အယုဂံတရပြိုင် ဥတာဆန်ကအယူခံတရလိုဥတန်းလွင်နဲ့ဒေါက်တောငကြီးတို့အားငားယံထားသည်ဆိုသောအိမ်မှ1960ပြည့်နှစ်မျိုးပြဆိုင်ရာငားယံကကြီးကျက်ရေး LB degree ပုံမှဆနှစ်၁၅အရာနှင်းထုတ်ပြီးရတရားဆွဲစုခဲ့ရာအနိုင်ရရှိခဲ့သည်ဥတန်းလွင်တို့ကမျိုးနယ်တရားရုံးဤစီရင်ချက်နှင့်ဒီဂရီကိုမကျေနပ်သဖြင့်မျိုးမီနယ်တရားရုံးတွင်အယူခံဝင်ရာမအောင်မြင်သောကြောင့် မโหတရားယုံတွင်ဤတရမဒုတိယအယူခံမှုကိုတင်သွင်းသည်မူလယုံတရလိုဥဒစာန်ကတန်ဖြူစရေမျိုးအောင်သူဒ္ဒလံအေအမတ်49ကိုတရပြိုင်ဥတန်းလွင်နှင့်ဒေါတောင်းကြီးတို့အားငားယင်ခဲ့ကြ။ယခုအခါထိုအိမ်မှပျက်စီးယိုယွင်းနေသည့်ဖြင့်အစ်စ်ပြန်လဲဆောက်လုပ်ရန်လိုအပ်လာသောကြောင့်ဥတန်းလွင်တို့အားအိမ်မှဖယ်ရှားပြီးရင်နှုတ်တစ္စာပေးခဲ့ကြောင်းသို့တော့ ဥ딴လိုနေတို့အိမ်မှဖေရှားပြီးရင်ညဉ့်ဆန်နေကြောင်းစသည်ဖြင့်အဆိုပြုကသူတို့အားဖေရှားပေးစီလိုကြောင်းတရားဆွဲဆိုလီသည်အီအယူကန်တွေအယူကန်တရလူတို့ဤရှိနေကအယူကန်တရပြိုင်ကအယူကန်တရလူတို့ထံပေးပို့သောနှုတ္တစာတွင်အိမ်ငှားရခြင်းကို1989ခုနှစ်6လပိုင်း30ရက်နေ့၌ရေးဆဲကြောင်ဖော်ပြပါရှိသည့်ဖြစ်ရာအိမ်ငှားတက်တန်းမကုံဆုံးမီ 1989ခုနှစ်9လပိုင်း22ရက်နေ့တွင်ယရမှုကိုဆွဲဆိုခဲ့ပါလျက်အယူခံတရားပြိုင်ဆွဲဆိုသောအမှုကိုမြို့နယ်တရားရုံးနှင့်တိုင်းတရားရုံးတို့ကအနိုင်ပေးခဲ့ခြင်းမှမှားယွင်းကြောင့်ဖြင့်တင်ပြလျှောက်ထားသည်အယူခံတရားပြိုင်ပြေဖို့သော1989ခုနှစ်6လပိုင်း1ရက်ဆွဲပါနုဒိစာတွင်နောက်ဆုံးအပိုင်၌အောက်ပါအတိုင်းဖော်ပြထားသည်အီအចောင်းစားကို ਉਦಾಸੈ ညွှန်ကြားချက်ဖြင့် ਤ င့်အား ਪੇਪੋਜਿੰਨ ဖြစ်ပြီး ਈਲਾ ਗੋ 1989 ਗੂ ਨੇ 6 ਲਿਭਾਈ 30 ਯੇ ਨੀ ਕੋ ਨੌ ਸੰਠਾ ਬੀ ਨੀ ਐਮ ਮਹ ਫੇਸ਼ਾ ਪੇ ਯੈਨ ဖြစ် ਬਾਦੀ। ਪੇਕਵੱਟ ਬਾਗਾ ਤਿਆ ਸੋਏ ਸੋ ਜਿੰਨ ਖੈਯਾ ਬੀ ਤਿਆ ਸੇ ਯ ਮਿਆ ਕੋ ਤਿੰਨ ਟੋ ਚਾ ਖੈਯਾ ਮੀ ဖြစ် ਬਾਦੀ। ਅਚਿੰਨ ਫਿ ਨੋਟਿਸਾ ਕੋ 1989 ਗੂ ਨੇ 6 ਲਿਭਾਈ 1 ਯੇ ਸਵੇ ਟਟਾਦੀ ဖြစ် ਯੂ। ဤလာကုံစုသည့်သကယဲ့နှင့်တွဲဖက်ဖက်ရှုလျင်အိမ်ငှားရင်ချင်းကိုဖျက်တော့သည့်နေ့မှာ1989ခုနှစ်6လပိုင်း30ရက်နေ့ကိုဆိုလိုကြောင်းပေါ်ပေါက်သည်။နုတ္တဆာ၌စာအရေးအသားနှင့်ခနန်းအရေးအသားတို့ကွဲလွဲလျင်စာအရေးအသားကိုအတီယူလိရှိကြောင်းသတိချက်ရန်လိုပြီ။နုတ္တဆာတွင်ဤလာကုံဟုတုံးနှုန်းထားသည့်ဖြစ်၍အိမ်ငှားရင်ချင်းကို1989ခုနှစ် တဲလာပိုင်း30ရဲ့နေတွင်ရဲစဲကြောင့်အင်းငားများကတိရှိရအကြောင်းရှိပြီးသည်ဖြစ်၍မြို့နယ်တရားရုံးနှင့်တိုင်းတရားရုံးတို့ကချမှတ်ထားသောဒီဂရီတို့ကိုပယ်ဖျက်ရန်မတင်ပေထို့ကြောင့်ဤအယူခံကိုတရားရုံးအစစ်အစစ်ဇေယိးနှင့်တကွာပါလလိုက်သည်ရှီနေကာကိုချက်90ဟုသတ်မှတ်သည်